မင်္ဂလာပါရှင်စံတော်ချိန်ရဲ့ကျမရေဝစီလကနေကြိုဆိုလိုက်ပါရယ်ခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အသားရောင်ဆုံးရှုံးခြင်းတနည်းအားဖြင့်ခရီးသွင်းယောဂနဲ့ပတ်သက်ပြီးတော့ဖြစ်လေဖြစ်တာရှိတဲ့ပုံစံတွေနဲ့ဆောင်ရွက်ဆောင်ရွက်ချက်တွေကိုမျှဝေပေးတော့မှာပဲဖြစ်ပါတယ်ခရီးသွင်းယောဂကကမ္ဘာလူဦးရေရဲ့100ခိုင်နှုန်းကနေ200ခိုင်နှုန်းထိအဖြစ်များတဲ့ယောဂပဲဖြစ်ပါတယ်ဒီယောဂဟာအသက်အန္တရာယ်မဖြစ်နိုင်သလိုမကူးစက်နိုင်ပါဘူးဒါပေမဲ့ဒီယောဂဖြစ်ရင်တော့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတွေကိုထိခိုက်စေတဲ့အပြင်ခွဲခြားဆက်ဆံမှုတွေပါခံရနိုင်တဲ့အတွက်ဖြူဆိုင်တဲ့ယောဂတစ်ခုပဲဖြစ်ပါတယ်ခရီးသွင်းဆိုတာကမကူးစက်တဲ့အရေးပြားယောဂတစ်ခုပါအများအဖြစ်တော့ခန္ဓာကိုယ်အရေးပြားပေါ်မှာအဖြူကွက်တွေဖြစ်ပေါ်လာတယ်လို့ထင်ရပေမဲ့အမှန်ကဒီအကွက်လိုက်ဖြူနေတဲ့ခရီးသွင်းကွက်နေရာလေးတွေကပုံမှန်ရှိရမယ်အသားရောင်ရောင်ချက်ဆုံးရှုံးနေတဲ့နေရာလေးတွေပဲဖြစ်ပါတယ်ပုံမှန်သားရောင်စပင်းရောင်ရစေဖို့လိုအပ်တဲ့ melanin ဆိုတဲ့ရောင်ချက်တစ်မျိုးကိုထုတ်လုပ်ပေးရတယ်။ melanocyte ဆိုတဲ့ရောင်ချက်ဆဲလေးတွေဆုံးရှုံးသွားလို့ဖြစ်ရတာပဲဖြစ်ပါတယ်။ဒီရောင်ချက်ဆဲလေးတွေသိမ်းဆုံးရတာကခန္ဓာကိုယ်ခုခံစနစ်ကကိုယ်ပိုင်ရောင်ချက်ဆဲလေးတွေကိုမှားရင်းစွာနဲ့ပြန်လည်တိုက်ခိုက်ပျက်စီးနေတဲ့အတွက်ဖြစ်ရတယ်လို့သိရပါတယ်။မျိုးလိုက်လေရှိတဲ့ autoimmune ရောဂါတစ်ခုလို့လည်းသတ်မှတ်နိုင်ပါတယ်။တချို့သောခရီးသွင်းရောဂါမျိုးစားတွေကတော့အာရုံကြောစနစ်ကမောက်ကမောက်ဖြစ်မှုနဲ့ပတ်သက်နိုင်သေးတယ်လို့လည်းသိရပါတယ်။ခရီးသွင်းဟာဘက်တီးရီးယားပိုး၊ဗိုင်းရပ်စ်ပိုး၊ပိုးပိုးတွေနဲ့တကူရီတန်ရှင်းမှုအားနယ်လို့ဖြစ်ရတဲ့အရေးပြားရောဂါမဟုတ်ဘူးလို့လည်းသိရပါရဲ့ရှင်။ဒါဟာအော်တိုအင်မြူရောဂါတစ်မျိုးဖြစ်လို့မျိုးရိုးလိုက်ပြီးတော့မိမိရဲ့သွေးသားရင်းတွေမှာခရီးသွင်းရှိရလေမိမိမှာလည်းရှိနိုင်ပါတယ်။ဒါအပြင်အခြားသောအော်တိုအင်မြူရောဂါတွေရှိတဲ့ရင်လည်းခရီးသွင်းဖြစ်နိုင်ပါတယ်။ခရီးသွင်းကိုမကုသပဲထားရလဲနောက်ဆက်တွဲဆိုးကျိုးတွေကအထွေထူးမရှိဘူးဆိုပေမဲ့ခန္ဓာကိုယ်ဘောကအဖြူအကွက်လိုက်အကွက်လိုက်ခရီးသွင်းတွေကတော့တဘောအလုံးစာရှိနေမှာဖြစ်လို့မိမိကိုယ်ကိုယ်ယုံကြည်မှုအားနယ်လာတာစိတ်အားငယ်တာနောက်ဆုံးမှာတော့စိတ်ကြတာတွေထိဖြစ်နိုင်တဲ့အတွက်ဂယူဆိုက်တဲ့ယောဂတစ်ခုပဲဖြစ်ပါတယ်ပင်ကိုအသားရောင်နေရာတွေမှာပိုဖြူဖြော့တယ်ဒါမှမဟုတ်လုံးဝကိုအဖြူရောက်အကွက်လိုက်အသားရောင်ဆုံးရှုံးမှုဖြစ်ပေါ်တတ်ပါတယ်ပင်ကိုအသားရောင်ညိုရင်းတဲ့သူတွေမှာဆိုရင်ခရုသင်းအဖြူကွက်တွေကပိုပြီးတိတာစေပါတယ်အသားရောင်ချက်ဆုံးရှုံးမှုပေါ်မူတည်ပြီးတော့ခရုသင်းကွက်တွေကတချို့မှာတော့အနှဲငယ်ပဲဖြစ်ပေါ်တတ်ပေမဲ့တချို့မှာတော့အများအပြားဖြစ်ပေါ်တတ်ပါတယ်ရှားပါတဲ့အခြေအနေမျိုးမှာတော့ပုံမှန်အသားရောင်ရဲ့နေရာလက်မကျအောင်ကိုတစ်ကိုယ်လုံးနှိပါဖြစ်ပေါ်တတ်ပါတယ်ခရီးသွင်းမျိုးစားပေါ်မှာမူတည်ပြီးတော့တချို့သောခရီးသွင်းတွေကတော့ခန္ဓာကိုယ်တစ်ဖက်ခြံနဲ့နေရာတစ်နေရာစားလောက်ကိုပဲကွက်ပြီးဖြစ်တတ်တယ်လို့တချို့မှာတော့ခန္ဓာကိုယ်နှစ်ဖက်လုံးနဲ့နေရာအနှံ့ပြားမှာလည်းဖြစ်ပေါ်တတ်ပါတယ်။သပင်မှာလည်းအဖြူအကွက်လေးတွေဖြစ်တတ်ပါတယ်။ဗစက်အတွင်းသားနဲ့မျက်စိမှာတော့ရောင်ချဲဆုံးရှုံးနိုင်ပြီးတော့အဖြူအကွက်လေးတွေကိုလည်းတွေ့ရနိုင်ပါသေးတယ်။ခရီးသွင်းဟာအသားရောင်ဆုံးရှုံးတဲ့အဖြူအကွက်တွေဖြစ်တာကလွဲပြီးတော့တခြားထူးခြားတဲ့လက္ခဏာမရှိဘဲနဲ့ခရီးသွင်းရှိသူတွေကပုံမှန်သွားလာလှုပ်ရှားနိုင်သူကျန်းမာကြသူတွေပဲဖြစ်ပါတယ်။ခရီးသွင်းကွက်တွေကအချိန်ကြာလာတဲ့နဲ့အများခန္ဓာကိုယ်နေရာနှံ့ပြားမှာနေရာယူလာတတ်ပါတယ်။ခရီးသွင်းကွက်တွေကအရှင်းပြောက်ကင်းသွားရဲဆိုတာကအင်ပဒန်ရှားပါလာပြီးဘဝတသက်တာရှင်တွဲနေထိုင်သွားရနိုင်တဲ့အရေးပြားခြေနေတစ်ခုလည်းဖြစ်ပါတယ်။ကုသမှုခံယူမယ်ဆိုရင်တော့အရေးပြားဆရာဝန်နဲ့တိုင်ပင်ပြီးတော့မိမိရဲ့ခရီးသွင်းမျိုးစားပေါ်မူတည်ပြီးကိုယ်နဲ့ကိုက်ညီမှုရှိမဲ့ကုသမှုနည်းလမ်းကိုရွေးချယ်ပြီးတော့ကုသသွားနိုင်ပါတယ်။နေအောင်ကြီးနဲ့ဓာတ်ရိုက်ထိတွေ့မှုကနေကာကွယ်ဖို့လိုအပ်ပါတယ်။ဒါကြောင့်နေအောင်ခံလိမ့်စိဆန်ခရင်တွေကိုအသုံးပြုဖို့လိုသလိုအသားရည်ကိုနေမလာအောင်ခရီးပြူရမှာပဲဖြစ်ပါတယ်။နေပူတဲ့ထွက်တဲ့အခါမှာလည်းအင်ဂျီလက်ရှိဘောင်းမီရှိအုတ်တုတ်စတာတွေကိုဝစ်စံဖို့လည်းလိုအပ်ပါတယ်။ခရီးသွင်းကွက်နေရာတွေကိုတတူးထိုးပြီးတော့ဖုံးအုပ်တာမျိုးကိုလုံးဝမပြုလုပ်သင့်ပါဘူး။ဒီလိုဖုံးအုပ်လိုက်ပေမဲ့မကြခင်မှာပဲခရီးသွင်းကွက်အစ်တွေကပြန်ဖြစ်နေအောင်မှာပဲဖြစ်ပါတယ်။ပြီးတော့ဆေးမီတိုတွေကိုတုံဆွဲပြီးတော့ကုသတာတွေကလည်းထူးခြားတဲ့အကျိုးရလတ်ကိုမဖြစ်ပေါ်စေတာကြောင့်ရှောင်ကျဉ်ဖို့လိုအပ်ပါတယ်။ခရီးသွင်းရှိသူတယောက်နေမိမိကိုယ်ကိုအားငယ်မနေပဲကိုယ်မှာထူးခြားတဲ့ပင်ကိုအမှတ်သားတစ်ခုလိုလက်ခံမယူပြီးဘဝကိုပျော်ရွှင်သွားဖြတ်သန်းဖို့လိုပါတယ်။ဒါဟာအရေးပြားအခြေအနေတစ်ခုဖြစ်တဲ့အတွက်အားငယ်စိတ်ဓာတ်ကြောင့်နေပဲဘဝရဲ့စိန်ခေါ်မှုတရားလိုမြင်နိုင်အောင်လက်ခံနိုင်အောင်လည်းစူးစမ်းကြဖို့လိုပါတယ်။ဒါကြောင့်ခရီးသွင်းယောဂနဲ့ပတ်သက်ပြီးတော့ဘာကြောင့်ဖြစ်တယ်ဘလို့ဖြစ်တယ်ဆိုတာနဲ့ဘလို့နေထိုင်ရမလဲဆိုတာတွေကိုစံတော်ချိန်ဒီစတေကသက်ဆိုင်ရာဆရာဝန်တွေနဲ့ကျန်းမာရေးစီစဉ်တွေကရေးသားဖော်ပြချက်တွေကိုထုတ်လုပ်ပြီးစီစဉ်တင်ဆက်လိုက်ရတာပဲဖြစ်ပါတယ်။ဒီစီစဉ်လေးကိုတော့လောင်းနေပဲရနာပြသည်ရှင်ကျန်းမာရေးဝန်စီစဉ်ကနေကျန်းမာရေးဆိုင်ရာအသိပညာတွေအိမ်တွင်းကုသနည်းတွေနဲ့ဆောင်ရွက်ဆောင်ရွက်ချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါရှင်။